မြန်မာနိုင်ငံမှာစစ်ကောင်စီအုပ်ချုပ်နေတဲ့တနည်းအတွင်းတိုးတက်မှုတန့်သွားတဲ့အထက်မှာ IT ကန္တာလည်းပါဝင်ပါတယ်။အထူးသဖြင့် Internet ဆက်သွယ်ရေးပိုင်းတိတိတတ်တာဆုတ်ယုတ်သွားခဲ့တာပါ။ Internet တွေကိုလွယ်လွယ်ကူကူလွတ်လွတ်လပ်လပ်အသုံးပြုလို့မရတော့အောင်အမိန့်တွေထုတ်ပြန်တားမြစ်ခဲ့သလို Internet line ဝန်ဆောင်မှုတွေကိုလည်းကန့်သတ်ခဲ့ပါတယ်။ဒီလိုကန့်သတ်မှုတွေကြောင့်ပဲအဓိကဆက်သွယ်ရေးဆိုင်ရာဝန်ဆောင်မှုပေးနေတဲ့လုပ်ငန်းကြီးတခုဖြစ်တဲ့ Norway နိုင်ငံအခြေစိုက် Telenor လုပ်ငန်းကြီးမြန်မာနိုင်ငံမှာလုပ်ငန်းဆက်မလုပ်ဖို့ဆုံးဖြတ်ပြီးထွက်သွားဖို့ပြင်ဆင်နေပါပြီ။အခုလက်ရှိဆိုရင်လက်ကင်ဖုန်းနဲ့အင်တာနက်ချိတ်ဆက်ခတွေဆရာနာမသိခင်ကထက်ကိုနှစ်ဆလောက်ဈေးတက်သွားပါတယ်။တနည်းအတွင်းအင်တာနက်သုံးဆွဲတဲ့ပုံစံတိတိတတ်တာပြောင်းလဲသွားတယ်လို့ဤပညာနဲ့ပတ်သက်တဲ့လုပ်ငန်းမှာအလုပ်လုပ်နေတဲ့ဤပညာကျွမ်းကျင်သူတယောက်ကပြောပါတယ်။ကျွန်တော်တို့ဒီလိုမျိုး information အင်တာနက်ကိုသုံးတဲ့ပုံစံကအရင်ကလည်းမျိုးလွတ်လွတ်လပ်လပ်သုံးလို့မရတော့ဘူး။အဲပြီးတဲ့ခါကျတော့အရင်ကထက်ပိုပြီးတော့ဟိုချွေတာနေရတယ်ပေါ့နော်။ဆိုတော့အဲ့ဒါကတော့တိတိတတ်တာပြောင်းလဲမှုပါပဲ။ဆိုတော့ဟိုဒီနေရာမှာဆိုလို့ရှိရင်တော့ကိုအသုံးပြုတဲ့ပုံစံပေါ်မူတည်ပြီးတဲ့ခါကျလို့ရှိရင်တော့သူပြောင်းလဲမှုတွေကြုံလာမှာပေါ့နော်ဥမာဟိုကိုကဒီအင်တာနက်ပေါ်ကနေအခြေခံပြီးတော့ဟိုစီးပွားရေးလုပ်တာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်အင်တာနက်ပေါ်ကနေနည်းပညာအသစ်ကိုသင်ယူတာပဲဖြစ်ဖြစ်ဒါတွေအကုန်လုံးကဟိုအရင်ကထက်တော့ဟိုဘယ်လိုပြောမလဲဟိုအသုံးပြုတဲ့ပုံစံကတော့ဟိုသူတိတိတသားကြီးကိုပြောင်းလဲလာပါတယ်ခင်ဗျမြန်မာနိုင်ငံမှာလူအများသုံးကြတဲ့လူမှုကွန်ရက်စာမျက်နှာတွေအပါအဝင် website တွေထဲဝင်မရအောင်လို့ကန့်သတ်ချက်တွေကြောင့်ပညာရေးဆိုင်ရာ website တွေကိုဝင်ကြည့်နိုင်ဖို့တောင်ခက်ခဲသွားတယ်လို့ Telecom company တခုက internet ကွန်ရက်ဖြတ်တဲ့လုပ်ငန်းပိုင်းလုပ်နေသူ IT ကျွမ်းကျင်သူလူငယ်ကလည်းပြောပြပါတယ်ပုံမှန်ဆိုလို့ရှင်လွတ်လွတ်လပ်လပ် internet သုံးလို့ရတယ်အခုကျ VPN သုံးမှရတယ်ဒါရောမှ VPN အကုန်လုံးမရဘူးတော်တော်များများဟို restrict လုပ်ထားတဲ့အတွက်ကြောင့်မလို့website တော်တော်များဒီတိုင်းလဲဝင်လို့မရဘူးပေါ့နော်အဲ့ဝင်လို့မရတဲ့အထက်မှာမှဟိုမျိုး education နဲ့ပတ်သက်တဲ့ website တွေပါသူတို့က blog လုပ်ခိုင်းနေတဲ့ဟာမျိုးတွေလည်းရှိတယ်အဲ့အဲ့ခါကျတော့ဟိုသင်ယူမှုနဲ့ပတ်သက်လို့ပေါ့နော်လူတွေအဲ့လိုမျိုး education နဲ့ပတ်သက်လို့သင်ယူရတဲ့အခါမှာလည်းအခက်အခဲရှိတယ်အဲ့တော့ဒီချိန်လုံး VPN ပဲသုံးတယ်အခုဆိုလို့ရှိရင် VPN ညီသုံးလို့ရှိရင်ဖမ်းမယ်ပါညာဆိုပြီးတော့ဟိုဒီ propose လုပ်တဲ့ law ထွက်လာတဲ့ခါကျတော့ပို့ဆိုးရပေါ့နော်တော့လာရတယ်ပို့ပြီးမလွတ်လပ်တော့ဘူးwebsite တွေထဲဝင်ကြည့်နိုင်ဖို့အတွက် VPN သုံးနေကြချိန်မှာ VPN သုံးသူတွေကိုစစ်ကောင်စီကပိတ်ပင်အရေးယူမယ်ဆိုရင်အလုတ်အကင်တွေပါထိခိုက်နိုင်တယ်လို့ထောက်ပြမှုတွေလည်းရှိပါတယ် VPN ကိုအသုံးပြုရတဲ့နည်းလမ်းတွေအမျိုးမျိုးပေါ့နော်ခုနကပြောသလိုပိတ်ပင်ထားတာတွေကိုကျွန်တော်တို့ကကြော်ဖို့အတွက် VPN သုံးတာဟုတ်တယ်လို့မျိုးပဲဒီအလုတ်ကလုံခြုံရေးဟိုဒီပို့ပြီးတော့ဒီကုမ္ပဏီရဲ့ဟိုအလုတ်တွေလုံနိုင်မှုအတွက်အရင်ဆုံးကတည်းက VPN သုံးရတဲ့အလုတ်တွေလည်းရှိပါတယ်ခင်ဗျဆိုတော့အဲ့လိုမျိုးအတွက်ကိုဆိုလို့ရှိရင်ကြားတဲ့ခါကျတော့အငင်းပွားစရာကိစ္စလေးတော့ရှိလာနိုင်တကယ်တော့မြန်မာနိုင်ငံမှာလက်ကင်စမတ်ဖုန်းသုံးဆွဲမှုဟာ2020ခုနှစ်အကုန်အထိအချိန်တိုအတွင်းမှာခုန်ပြန်ကျော်လွှားတိုးတက်ခဲ့တယ်လို့ Telecom ဆက်သွယ်ရေးဆိုင်ရာနိုင်ငံတကာကျွမ်းကျင်သူတွေကလက်ခံထားကြပါတယ်2020ခုနှစ်အကုန်မှာလူဦးရေ85ရာခိုင်နှုန်းထက်မနည်း Smart လက်ကင် Mobile ဖုန်းသုံးဆွဲနေကြတဲ့မြန်မာနိုင်ငံမှာနေ့စဉ်လူမှုဘဝတွေနဲ့ဆိုင်တဲ့ကိစ္စတွေပညာရေးစီးပွားရေးဗဏ္ဍာရေးဖျော်ဖြေရေးသယ်ယူပို့ဆောင်ရေးစိုက်ပျိုးရေးစတဲ့ကဏ္ဍစုံမှာmobile app အပါအဝင်ဤပညာနဲ့ပို့ပြီးတော့အဆင်ပြေလွယ်ကူအောင်အသုံးချမှုတွေရှိခဲ့ပါတယ်။ဘဏ္ဍာငွေကြေးဆိုင်ရာ fintech ဤပညာတွေ online စီးပွားရေး e-commerce စီးပွားရေးလုပ်ငန်းတွေလည်းပို့တိုးတက်အောင်ခြေလှမ်းပြင်ဆင်နေခဲ့ကြတာပါ။ဒါပေမဲ့စစ်အာဏာသိမ်းလိုက်တဲ့2021 February 1ရက်နောက်ပိုင်းမှာတော့အချိန်ကောင်းနေတဲ့ဤပညာပိုင်းတိုးတက်မှုတွေအလုံးရပ်တန့်သွားခဲ့ပါတယ်။မြန်မာနိုင်ငံမှာဤပညာပိုင်းတိုးတက်အောင်လုပ်နေတဲ့အင်အားတွေလျှော့သွားတာကအကြောင်းအချက်တစ်ခုဖြစ်တယ်လို့မန္တလေးဤပညာကုမ္ပဏီရဲ့ဥဆောင်ညွှန်ကြားရေးမှူးဦးစောနိုင်ကတုံ့သက်ပါတယ်။ဟို2021 February 1ရက်ပေါ့နော်။တက်ကနေအာဏာသိမ်းပြီးလိုက်တဲ့အချိန်မှာဘာတွေ့ရလဲဆိုတော့ဝန်ထဲဆရာကောင်းတာကဟိုလူငယ်တွေတော်တော်များများကဒီ workforce တွေကနေထွက်သွားကြတယ်။တချို့လူငယ်တွေကတော့နိုင်ငံခြားထွက်သွားကြတယ်။တချို့လူငယ်တွေကတောခိုသွားကြတယ်။အတချို့လူငယ်တွေကကျတော့လေအလုပ်အကိုင်းတွေပြုတ်သွားကြတယ်။ဆိုတော့ဥပမာခုနကပြောသလိုဒီ mobile app တို့တော့ ID နည်းပညာတို့စတဲ့ company တွေကလည်းတော်တော်များများရပ်ဆိုင်သွားကြတယ်။ဥပမာအဖြစ်ဥပမာ digital marketing company ဆိုအကုန်လုံးပဲရပ်ဆိုင်သွားကြတယ်။နောက်တစ်ခါဥပမာအဖြစ်ဟို fintech company တွေဆိုရင်လည်းတော်တော်များများရပ်ဆိုင်သွားကြတယ်။တော်တော်များများအခုတည်တဲ့ company တွေတော်တော်များများပိတ်လိုက်ကြတယ်။လူငယ်တွေအလုပ်လက်မဲ့တွေဖြစ်ကုန်တယ်။အချို့ company ရဲ့ပိုင်ရှင်တွေရောဟို management ကလူတွေရောတော်တော်များများနိုင်ငံတော်သွားကြတယ်။လို့ထင်ရှားတဲ့ဥမာ IT ပညာရှင်တွေ IT company တွေရဲ့ MD တွေ CEO တွေတော်တော်များပျောက်သွားကြတယ်။အဲအဲ့တော့ဟိုအကိုတို့ပဲဒီမှာတွေ့ကပ်ပြီးတော့နေတဲ့သူတွေပေါ့နော်အဲ့လိုမျိုးဖြစ်နေကြတယ်။အဲ့ခါကျတော့ driving force ပေါ့တိုင်းပြည်ရဲ့ဒီပညာကဏ္ဍ driving force ပေါ့ပျောက်သွားတယ်
လက်ရှိပြည်တွင်းမှာလုပ်ငန်းဆက်လက်လုပ်ကိုင်နေကြသူတွေအနေနဲ့လည်းအတော်လေးခက်ခဲခဲခဲစူးစမ်းနေကြရတယ်လို့သူကပြောပါတယ်။ဆရာနာသိမ့်ပြီးနောက်ပိုင်းလက်နဲ့ဆွဲကိုင်ဆန့်ကျင်တော်လန်တိုက်ပွဲတွေအပါအဝင်လုံခြုံရေးအခြေအနေတွေကြောင့်လည်းဤပညာဆိုင်ရာလုပ်ငန်းတချို့အတွက်စိန်ခေါ်မှုတွေဖြစ်နေပါတယ်။အင်တာနက်ကွန်ရက်ဖြတ်တဲ့လုပ်ငန်းပိုင်းလုပ်နေသူလူငယ်ကသူတို့တွေးကြုံနေရတဲ့အခက်အခဲကိုအခုလိုပြောပြပါတယ်။operation မှာ challenge ကြီးရှိရပေါ့နေရာတကာမှာအဲ့လိုဟိုအဲဒီတိုက်ပွဲဖြစ်နေတဲ့အခါကျတော့ engineer တွေတွားရလာရတာအဆင်မပြေဘူးပေါ့ပြီးတော့ site တွေမှာအဲ့လိုဘုံထောင်တာဘာညာဖြစ်တဲ့အတွက်ကြောင့်ဟို safety အနေနဲ့ကြာလို့ရင်အရန်အခက်ခဲဖြစ်တယ်ပေါ့နော်ပြီးတော့အဲ့လိုလမ်းမှာတွားနေနေတဲ့အဲသူတို့ဒီ site ကိုမရောက်ခင်မှာဖမ်းခံရတာပတ်စံတောင်းခံရတာဒါအဲ့အဲ့အမျိုးတွေလည်းကြုံလာရပေါ့နော်အဲ့လိုမျိုးအခက်ခဲတွေတော့ရှိတယ် maintenance ဆိုတာဒီ field engineer ကsite တွေပဲတွားကြည့်ရမှာ fiber တွေပါတယ်ဆက်သွယ်ထားတဲ့လမ်းကြောင်းတွေရှိတယ်အဲ့လို fiber ဆက်သွယ်ထားတဲ့လမ်းကြောင်းမှာလည်းဖမ်းပြီးတော့ဆက်ကြီးကောက်တာမျိုးတွေပေါ့နော်အဲဘယ်သူကကောက်တယ်တော့မသိဘူးပေါ့နော်ဒါပေမဲ့လမ်းမှာအဲ့လိုမျိုး security issue တွေကအရန်ကြုံတွေ့လာတဲ့အခါကျ fiber ပြန်တော့မပြင်နိုင်တော့ဘူးအဲ့လိုကြလို့ချင်း internet ဒီနေလာမယ်ပေါ့နော်ပြီးတော့အဲ့လို internet ပိတ်ထားတဲ့နေရာတွေပေါ့နော်အဲ့လိုပိတ်ထားတဲ့နေရာတွေမှာတွားပြီးတော့ဟိုပြင်နေပါ냐ဆိုရင်လည်းပြင်လို့အဆင်မပြေဘူးပေါ့နော်တို့တွေအကုန်ကအများနဲ့စောင့်ကြည့်နေကြတယ်အဲ့လိုအပြင်လူဝင်အဆင်မပြေဘူးဆိုတဲ့အခါကျတော့အဲ့နေရာတွေမှာလည်းအင်တာနက်ဖြတ်ထားပါတယ်ဆိုတော့ဖုန်းတွေပါပါတုံးလို့မရဘူးဖြစ်လို့ရှိရင်တယောက်နဲ့တယောက် communicate လုပ်တဲ့အခါမှာအဆင်မပြေလောက်ဘူးထင်တာပဲစစ်တပ်ရဲ့စီးပွားရေးလုပ်ငန်းတစ်ခုဖြစ်တဲ့ Mitel ဆက်သွယ်ရေးတာဝါတိုင်းတွေဖျက်ဆီးခံရတာတွေလည်းရှိခဲ့ပါတယ်စစ်တပ်အာဏာသိမ်းခဲ့ပြီးတနည်းအချိန်အတွင်းမှာအခုလိုအခြေအနေတွေဖြစ်နေတာပါနိုင်ငံရဲ့ဘက်ဆုံဖွံ့ဖြိုးတိုးတက်ရေးအတွက်အများကြီးမြင့်တင်တွန်းအားပေးနိုင်တဲ့ဤပညာလုပ်ငန်းတွေရပ်တန့်သွားတဲ့အခြေအနေကနေအချိန်ပြန်ကောင်းလာဖို့လောလောဆယ်တော့မလွယ်နိုင်သေးဘူးလို့ဤပညာကျွမ်းကျင်သူတွေကသုံးသပ်ကြပါတယ်။ပထမတစ်ခုတော့ဗာလဲဆိုတော့ဒီတင်းအချက်လက်ကိုကျွန်တော်တို့ရယူနိုင်ဖို့အတွက်ကဟိုကန့်သက်ချက်တွေရှိလာနိုင်တယ်။အဲကန့်သက်ချက်တွေလည်းရှိနေပြီးသားပေါ့နော်။ဆိုတော့ဟိုတချို့ဒီဘီရင်းအန်ဒီဒီတချို့ဝန်ဆောင်မှုတွေကိုအသုံးပြုလို့မရအောင်လို့ကန့်သက်ထားတဲ့ကိစ္စတွေရှိတယ်။ဆိုတော့အဲကတစ်ချက်နောက်တစ်ချက်ကကျတော့ဒီလိုမျိုးဒီတင်းအချက်လက်ရယူဖို့အတွက်ဟိုအရင်ကပေးရတဲ့ဈေးထက်အခုကပိုပြီးဈေးကြီးသွားတယ်ပေါ့နော်အခုရပိုင်းမှာလည်းဟိုဟိုသူတို့တတ်မှတ်လိုက်တဲ့ဒီအခွန်အခတွေကြောင့်မဟုတ်လို့အရင်ကထက်ဟိုပိုပြီးတော့ဈေးကြီးပေးပြီးတော့ဟိုဒီ information တင်းအချက်လက်တွေကိုကျွန်တော်ရယူဖို့ဖြစ်လာနိုင်တယ်ဆိုတော့အဲ့ဒီနှစ်ချက်ကြောင့်မဟုတ်လို့ဘာဖြစ်သွားလဲဆိုတော့ကျတော့ဒီ internet ပေါ်မှာအဲရှိနေတဲ့ဒီဟို market ပေါ့နော်ဈေးကွက်တစ်ခုကဟိုတဖြည်းဖြည်းနဲ့ရည်ရှည်မှာဆိုလို့ရှိရင်ကျုံလာနိုင်တယ်လူတွေက internet ကိုအရင်ကတော့မသုံးနိုင်တော့ဘဲနဲ့ဟိုချွေတာပြီးသုံးရတဲ့အဆင်အရောက်သွားရဆိုလို့ရှိရင်အဲ့ပုံမှာဒီလူတွေကိုအဓိက target ဟိုဟိုထားပြီးတော့ဟိုစီးပွားရှာမဲ့ဒီနည်းပညာကုမ္ပဏီတွေဆိုလို့ရှိရင်ဒါကသူတို့ကဟိုအခွင့်အရေးတဖြည်းနဲ့ပူပြီးနေလာနိုင်တယ်ပေါ့နော်ဆိုတော့အဲ့ဒါကသူတို့အတွက်ဟိုကိုအခက်အခဲတစ်ခုဟို challenge တစ်ခုဖြစ်လာနိုင်တယ်ပြီးတဲ့အခါကျတော့ဒီဟိုပါပေါ့နော်ကျွန်တော်တို့ဒီငွေကြီးပိုင်းဆိုင်ရာမှာလည်းကျွန်တော်ကန့်သက်ချက်တွေရှိတယ်ပထမတစ်ခုကတော့ဟိုငွေထုတ်ရတာလည်းအခက်အခဲတွေအများကြီးရှိနေတယ်ပေါ့နော်အခုချိန်ဒီလေအခက်အခဲတွေရှိနေတော့မယ့်အရာတစ်ခုနောက်တစ်ခုအခြားကြတော့ဒီဟိုဒေါ်လာဈေးပေါ့နော်ဒေါ်လာဈေးကလည်းတဖြည်းဖြည်းနဲ့တက်လာတယ်ဆိုတဲ့အခါကျတော့ဟိုနိုင်ငံကဒီဝန်ဆောင်မှုတွေကိုလှမ်းပြီးတော့ဒေါ်လာနဲ့အပြေးချေရတဲ့အပိုင်းဒီမှာဆိုလို့ရှိရင်ဒါကအရင်ရက်ထက်ပိုပြီးဈေးကြီးသွားနိုင်တယ်ပေါ့နော်ဆိုတော့အဲ့ဒါဒီကြောင့်မလို့ဒီနီးပညာကုမ္ပဏီတွေဆိုလို့ရှိရင်လည်းသူတို့က market ကလည်းသေးလာတဲ့အပြင်ဒီနောက်ဆုံးမနီးပညာတွေကိုသူတို့ဟိုပြည်တွင်းကိုယူလာဖို့အသုံးချဖို့အတွက်ဆိုလို့ရှိရင်ဒါကသူတို့ကဟိုအရင်ရက်ထက်ပိုပြီးတော့နာနေမှုတွေရှိလာနိုင်တယ်ပေါ့နော်ဆိုတော့ဒါကတော့ပြည်တွင်းကုမ္ပဏီအတွက်ပေါ့ဆိုတော့ပြည်ပကုမ္ပဏီအနေနဲ့ဆိုလို့ရှိရင်လည်းဒီမျိုးပဲပြည်တွင်းကိုလာပြီးတော့ရင်းနှီးမြှုပ်နှံဖို့နောက်ဆုံးမှနည်းပညာတွေယူလာဖို့အတွက်ဆိုလို့ရှိရင်လည်းသူတို့ကတော့ဟိုအရင်ကထက်တော့ပိုပြီးတော့ဟိုစဉ်းစားရမယ့်အချိန်ဟိုဒီမျိုးဖြစ်လာတယ်ပေါ့နော်ဆိုတော့ဒါကရည်ရှိမှဆိုလို့ရှိရင်တော့ပိုပြီးတော့ဟိုအခက်အခဲတွေကြုံလာနိုင်မယ်လို့တော့မြင်ပါတယ်ဒါကတော့ဟိုပြည်တွင်းမှာရှိတဲ့အခုကန့်သက်ချက်တွေကြောင့်မဟုတ်လို့ပေါ့နော်ဆိုတော့နောက်တစ်ခုကတော့ဟိုကျွန်တော်တို့အရင်တုန်းကကြုံခဲ့ဘူးတဲ့ဟိုအတွေ့အကြုံမျိုးပဲပြည်ပကနေဒီ sanction ရောက်မှုလို့ဒီပြည်တွင်းမှာရှိတဲ့ဒီအတုံးပြတဲ့လူတွေကိုသူတို့ရဲ့ဝန်ဆောင်မှုတွေကိုပေးသုံးလို့မရအောင်လို့သူတို့ပြန်ပြီးတော့ကန့်သက်လိုက်ရတဲ့အခြေအနေမျိုးတွေဖြစ်လာနိုင်တယ်ပေါ့နော်။ဆိုတော့အဲ့ဒါမျိုးတွေဆိုလို့ရှိရင်ဟိုခုနပြောဆိုမျိုးသတင်းချက်လက်ကပို့ပြီးတော့ရယူရခက်ခဲသွားမယ်ဟိုစီးပွားရေးကြောင့်ပဲဖြစ်ဖြစ်ဒါမှမဟုတ်ရှိရင်ဒီပညာရေးကြောင့်ပဲဖြစ်ဒါမှမဟုတ်လူမှုရေးကြောင့်ပဲဖြစ်ပေါ့နော်။ဆိုတော့အဲ့ဒါတွေအကုန်လုံးကရည်ရှိမှဆိုလို့ရှိရင်တော့ဟိုတစ်ခုပြီးပေါ့တစ်ခုပေါ့နော်ဒိုမီနို effect လိုမျိုးပဲတဖြည်းဖြည်းနဲ့ပို့ပြီးတော့ခက်ခဲလာမယ်လို့တော့ကျွန်တော်တို့မြင်ပါတယ်ခင်ဗျ။တခြားနိုင်ငံတွေမှာနောက်ဆုံးပေါ်နည်းပညာတွေဖန်တီးပြီးတော့နိုင်ငံရဲ့တိုးတက်မှုရှေ့ပြေးအောင်အပြိုင်အဆိုင်လုပ်နေကြချိန်မှာစစ်တပ်အာဏာသိမ်းအုပ်ချုပ်နေတဲ့မြန်မာနိုင်ငံမှာတော့ပညာရေးဆိုင်ရာနိုင်ငံတကာအင်တာနက်စာမျက်နှာတွေတဲကိုဝင်ကြည့်နိုင်ဖို့တော့ကြော်ခွသုံးနေကြရပါတယ်ရှင်ကျွန်မဆူမြတ်မော်ပါ